လုပ်ငန်းဝင်အဝင်မှာကျတော့ကျွန်တော်တို့ကဒီ fingerprint နှိပ်တာဆိုရင်လူတွေကတယောက်ကနဲ့တယောက်ဒီလက်ပွေလာနှိပ်တဲ့အတွက်ယောဂကူးဆက်စေနိုင်တယ်ပြီးရင်လက်မဆုပြုံထိုးခြင်းအပြင်ဘောမန်တစ်ချောင်းတွေကို sharing လုပ်ပြီးထိုးခြင်းအပြင်လည်းယောဂကူးဆက်စေနိုင်တယ်အဲ့ကြတော့ကျွန်တော်တို့ကတော့ဒီလုပ်ငန်းဝင်အဝင်မှာပေါ့နော်ကြီးကြပ်ရေးမှုကတစ်ဆင့်အလုပ်သမားတွေရဲ့အဝင်ထွက်ကိုအဖျားတိုင်းမယ်အဖျားတိုင်းမိရနဲ့သူ့ရဲ့ temperature ကိုချရေးလိုက်တာနဲ့ဒီအလုပ်သမားတယောက်ကသူအလုပ်တက်တယ်ဆိုတော့ကျွန်တော်တို့ကသိလိုက်ရပြီနောက်တစ်ခုကကျတော့တခြားဆက်ယုံတွေကကျတော့ face scan ကိုသုံးတယ်နောက်တစ်တချို့စိတ်ုံတွေကြတော့သူကတိုင်းကဲရိုက်တဲ့စနစ်ကိုသုံးကြပါတယ်အကုန်လုံးကတော့ဒီကျွန်တော်ခုနပြောတဲ့ကြီးကြပ်ရေးမှုကတည်းကဒီအပူချိန်ချရတဲ့စနစ်ကတော့ငွေကုန်ကြေးကြလဲတက်တာလဲလုပ်ငန်းရှင်တိုင်းလဲလိုက်နာလို့အဆင်ပြေပါဒီဟာလုပ်ငန်းဝင်လာကြမလို့မနဲ့ work from home လုပ်တဲ့အလုပ်တွေရှိတယ်ပြီးနောက်တစ်ခုကဒီနေအိမ်မှာအလုပ်လုပ်ရန်မဖြစ်နိုင်တယ်ပေါ့နော်လုပ်ငန်းဝင်ထဲမှာလာရောက်လုပ်လို့ရမယ့်လုပ်ငန်းတွေအတွက် physical distancing ဆိုတဲ့အချက်ရှိတယ်ပြီးအလုပ်သမားတွေကိုလုပ်ငန်းဝင်ထဲမှာနှာခေါင်းစည်းတွေတက်ထားလားဆိုတော့ညွှန်ကြားထားခြင်းရှိမရှိကြက်မှတ်ခြင်းရှိမရှိဆိုတဲ့နံပါတ်3အချက်ပေါ့နော်ပြီးနံပါတ်4အချက်ကတော့ကျွန်တော် step stiffness ခေါ်တာပေါ့ step sickness ဆိုတော့ကျွန်တော်ကဒီ covid 19နဲ့ပတ်သက်တဲ့ယောဂလက္ခဏာတွေကိုလုပ်ငန်းဝင်အတွင်းလုပ်ငန်းဝင်အဝင်ထဲမှာပေါ်ပြထားခြင်းရှိမရှိဆိုတာကိုကျွန်တော်တို့စစ်ဆေးတယ်နောက်တစ်ခုက transportation ပေါ့နော်ဒီလုပ်ငန်းတွေမှာအဲသူတို့ဝန်ထမ်းတွေကိုရုံးတက်ရုံးစင်းကိုဘယ်လိုစီစဉ်ပေးထားလဲဆိုတာအဆင်ပြေစစ်ဆေးရပါတော့။ဒီမှာဆိုရင်တော့ကျွန်တော်တို့ဝန်ထမ်းအချို့ဖို့တော့အဲဒီကျွန်တော်တို့ကဒီ ferry တွေပါရီနဲ့စီစဉ်ထားလာဆိုတာကိုစစ်တာပါတော့။ဒါပေမဲ့ကျွန်တော်မန်လေးရကြတော့လူတွေအကုန်လုံးကကိုယ်ဆိုင်ကနေကိုလာလာဖြစ်တဲ့အတွက်ဒီ ferry 3နာထက် public transportation 3နာတဲ့ဆိုင်ဒီအချက်ကဆိုင်ကယ်တို့ပါအောင်နဲ့သွားတာပိုပြီး safe ဖြစ်ပါတယ်။ဒီကတော့နံပါတ်6ကကျတော့ကျွန်တော်တို့အဝင်အထွက်ပါတော့။လုပ်ငန်းဝင်အဝင်အထွက်ဒီမှာလုံးကျွေးဝင်တဲ့အနေနဲ့အပူချိန်တိုင်းတာတွေပြီးရုံးတက်ရုံးစင်းမှတ်တမ်းယူလာပါတော့။အဲ့ဒါတွေအဓိကစစ်ဆေးရနံပါတ်9ကကျတော့hygiene ပေါ့နော်ဒီတန်ရှင်းရင်းနဲ့ပတ်သက်တဲ့ဟာတွေဘလို့စီမံဆောင်ရတာအဓိကကတော့လက်ဆေးကန်တွေပေါ့နော်ခြေနင်းနဲ့အဖွင့်ပိတ်လောက်ရတဲ့လက်ဆေးကန်တွေကိုလုပ်ငန်းဝင်အဝင်လုပ်ငန်းဝင်အတွင်းထမင်းစားနားနေကန်တွေပြီးရင်ဆိုရင်ဒီတန့်စင်ကန်တွေမှာထားရှိထားသလားပေါ့နော်အဲ့ဒါတွေစစ်ဆေးပြီးတော့နောက်တစ်ခုကနံပါတ်8ချက်ကဟို cleanliness and disinfection ပေါ့နော်လုပ်ငန်းဝင်အတွင်းမှာပိုးသက်ဆောင်ရတဲ့အစီအစဉ်တွေကိုစစ်ဆေးတယ်ဒါနံပါတ်9အချက်ကတော့ဒီ meet and rest ပေါ့နော်ဒီလုပ်ငန်းဝင်မှာရှိတဲ့လုပ်သမားတွေအတွက်ထမင်းစားတဲ့နေရာတွေမှာဘလို့ပြင်ဆင်ပေးထားလဲပေါ့နော်ထမင်းစားဆောင်တွေကို physical distancing လုပ်ထားရလားဒီထမင်းစားဆောင်တွေအထွက်မှာရောဒီ basin တွေထားရလားပေါ့နော်အဲ့ဒါတွေစစ်စစ်နံပါတ်10ကတော့ကျွန်တော်အထွေတွေပေါ့နော်လုပ်ငန်းဝင်တွေလေးဝင်လေးရက်ကောင်းရလားပေါ့နော်ပြီးရစနောက်တစ်ခုကဒီ air con ကန်းတွေမှာလုပ်တဲ့အခါမှာဆိုရင်လည်းကျွန်တော်ဒီ air con တွေကိုအမြဲတမ်းတန့်ရှင်းလုပ်ရလားပေါ့နော်အဲ့ဒါတွေအဓိကစစ်ဆေးပါတယ်ပုံစံ10ချက်နဲ့စစ်ဆေးပါကျွန်တော်တို့ကအခုကတော့ဒီတိုင်းဒေသကြီးအစိုးရရဲ့ပေါ့နော်ညွှန်ကြားစာမှာတော့ကျွန်တော်တို့ကဒီစားသောက်ကုန်လုပ်ငန်းတွေ၊ဆေးဝါးလုပ်ငန်းတွေ၊ COVID-19 နဲ့အထောက်အကူပြုလုပ်ငန်းတွေ၊စိုက်ပျိုးမွေးမြူရေးလုပ်ငန်းတွေပေါ့နော်။စိုက်ပျိုးမွေးမြူရေးလုပ်ငန်းတွေကတော့ဒီလဲဦးလဲပန့်မယ်ပေါ့နော်။လဲပန့်မယ်။သူတို့လဲပန့်နေစဉ်တွေမှာသူတို့ကလာရောက်စစ်ဆေးကံပိုင်းရယ်ဆိုစစ်ဆေးတာစတင်တယ်။ကျွန်တော်တို့ကစစ်ပေးတယ်။ကျွန်တော်တို့ပြီးတော့ကျွန်တော်တို့စီမှာကျတော့ဒီစစ်ဆေးအကြံပြုစာဆိုပြီးတော့ကျွန်တော်တို့ကဟို category ခွဲထားရှိပေါ့နော်။ category A ပေါ့နော်။ category A ဆိုရင်ကျွန်တော်တို့အကြံပြုချက်10ချက်ထဲမှာဆိုရင်9ချက်ရတယ်ဆိုရင်သူက category A ဆိုရင်ကျွန်တော်တို့စစ်ဆေးပြရတယ်သူတို့ကလေပတ်လို့ရပြီလေပတ်လို့ရပြီပေါ့နော်ကက်တဂိုရီ B ကျတော့သူကကျွန်တော်တို့အမှတ်10မှတ်ကနေမှာ5မှတ်ရရပေါ့နော်အချက်5ချက်ကတော့10ချက်ကြီးပြည့်စုံအောင်လုပ်ထားရဲဆိုရင်သူတို့ကတော့ B သူတို့ကလည်းလေပတ်လို့ရပြီဒါပေမဲ့သူတို့လေပတ်အနည်းငယ်ပြင်ဆင်နေရရှိတာကိုပြင်ဆင်ပြီးရင်ကျွန်တော်တို့စီကိုပြင်ဆင်ပြီးစီကြောင်းသူတို့အကြောင်းကြားစာပြန်ပို့ပါတယ်ကက်တဂိုရီ C ကကျတော့သူကဒီ5ချက်အောင်ပေါ့နော်သူတို့က4မှတ်ရတာရှိအဲ့ဒါဆိုရင်တော့သူတို့ကတော့လေပတ်လို့မရသေးပါဘူးသူတို့ကပြင်ဆင်နေရရှိတာပြင်ဆင်ပြီးပြီဆိုရင်ကျွန်တော်တို့မြို့နယ်ဦးစီးဌာနကိုပြန်လည်တင်ပြပါပြန်လည်တင်ပြရတဲ့ဆိုရင်ကျွန်တော်တို့ကနောက်တဲ့နောက်နေ့ဆက်ယုံနေစစ်တဲ့အခါမှာဆိုရင်တို့အလင်းသင်းလို့ဝင်ရောက်စစ်စစ်ပြန်လည်စစ်စစ်ပေးပါတယ်ကျမ်းပြင်လာပဲနေရာတွေလည်းအဲ့လိုမျိုးကျမ်းပြင်ပေါ့ဝင်လဲကဘယ်လိုပြောမလို့အလုံးကတကြံပိတ်ရနေပါလေရွာပြန်သွားတာလည်းဆိုတော့ပြန်သူတို့စီကလည်းပြန်လာလို့မရသေးရကျိုးဒီမလေးကလည်းပေးမဝင်သေးရဆိုတော့လုပ်ငန်းလက်ပတ်မလက်ပတ်သေးတာလုပ်ငန်းကြတော့ကမိယိုဖလာနဲ့လှုပ်လာတာဆိုတော့လေအဲ့မှာကျွန်တော်ရဲ့လှုပ်ယိုးလှုပ်စင်တွေအားလုံးက
ီယိုဖလားစဉ်းစားတာဖြစ်ရဲ့အတွက်ပြီးတော့ဟိုတချို့အချက်လေးတွေပေါ့နော်တချို့အချက်လေးတွေအကွေကောက်လေးမှာကျွန်တော်နည်းနည်းလေးအဲပြင်ဆင်ရတာရှိရဲ့အဲတဘောပြောမယ်ဆိုခြေနေတဲ့နေရာပေါ့နော်အဲခြေနေရေးစေးတဲ့နေရာလေးကိုကျွန်တော်အဲအရင်ကလှုပ်လာခဲ့တာလက်နဲ့ကြည့်ရတာအဲ့ဒါလေးကိုပြင်ပြတဲ့ခါကျတော့ကျွန်တော်ကဒီမှာ PC ရရှာဝဲလို့မရဘူးအဲ့တော့တိကျကနေပြောပါတော့နော်တိုက်ရိုက်ပြန်မှာမာရောဒီမှာလာစဉ်းရတယ်အဲ့တော့တွင်းမှာဆိုရင်ကလေးတွေကိုနှိမ့်စင် master ဖို့ရဲ့လက်စီဖို့ရဲ့ကျွန်တော်နှိမ့်တိုင်းကြိုးပြရတယ်ခါတိုင်းကျတော့အဲ့ကိစ္စတွေကကျွန်တော်တိတ်မလုပ်ခဲ့တော့လေကိုကအဲ့ကိစ္စတွေလောက်တော့ကျွန်တော်တို့ကစိန်ခေါ်မှုတွေဖြစ်ပါတယ်ဟုတ်ပါဘူးဖေးရှိတတ်တယ်ဆိုတာကတော့နည်းနည်းလေးတော့အလုံးနေပေါ့နော်လုံတဲ့နေရာရဲ့နောက်ပြီးတော့မှကျွန်တော်ထိတွေ့မှုနည်းနည်းများမယ်လို့ထင်ရတဲ့နေရာမျိုးမှာဆိုကျွန်တော်တို့ကဖေးရှိကိုတုံးပြရပါတယ်ဘာလို့ဆိုတော့အဲ့မှာထိတွေ့မှုများတဲ့အတွက်လေတူတရားရောဘေးရောပေါ့နော်ထိတွေ့နိုင်တယ်ဆိုတော့အခွင့်အရေးရှိလို့ကျွန်တော်ဖေးရှိတတ်ပြရတယ်အပြင်မှာလှုပ်လှုပ်တဲ့လူကြတော့ကျွန်တော်ခြေလွင့်တဲ့ရေတောက်ဝန်းကျင်ပေါ့နော်ဒီမနီထွက်ကောင်းတာရေနောက်ပြီးတော့မှအဲဖေးရှိတက်ထိုင်အပြင်မှာရောက်ပို့ပူရေဗျအဲ့တော့တို့လည်းတစ်ချက်ကြည့်ပေးတဲ့အနေနဲ့ကျွန်တော်ဖေးရှိအပြင်မှာမတက်လေရပါတယ်ဆိုခွင့်ပြုပေးထားတာဝန်ထမ်းထင်ရတာပေါ့နော်ဝန်ထမ်းနေကြတော့သူကရေဘယ်လိုပြောမလဲကျွန်တော်ပြောထားရင်ပြောထားတဲ့အတိုင်းသူကလှုပ်ချင်မှလှုပ်တယ်ဘာလို့ဆိုတို့အနေနဲ့ကတော့ပေါ်ဆမယ်ပေါ်ဆတယ်ဆိုတာကတို့ကအဲ့ဒီရောဂါနဲ့ထိတွေ့မှုမရှိတဲ့အတွက်အဲပေါ်ဆလိမ့်မယ်ပေါ့နော်ပေါ်ဆတယ်တော့တို့ကလည်းဖြစ်ချင်ဖြစ်တယ်ဒါမှမဟုတ်ကျွန်တော်အနောက်ကနေလိုက်တော့စီကန်းနေပေါ့လိုက်ထင်းပေးရတယ်ဟုတ်ဒဏ်ရိုက်တာတို့ဘာလို့လဲရှိပါတယ်ဗျ။အဲဒါတော့အတက်နိုင်လို့အနည်းဆုံးဖြစ်အောင်ပေါ့နော်။ဒီစားပြီးတော့လုပ်နေရပါတယ်။